ရခိုင်ကစစ်ဘေးရှောင်တွေကိုနေရပြန်ပို့ဖို့အတွက်စစ်ကောင်စီကထပ်မံစီစဉ်နေတဲ့ဆိုတဲ့သတင်းကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်မှာတိုက်ပွဲတွေဖြစ်ပွားခဲ့တဲ့ကြေးဝါတွေနဲ့တောတောင်တွေအနီးအနားတွေမှာစစ်ကောင်စီကမှိုင်းနဲ့စစ်လက်နဲ့အကျဉ်းချံပစ္စည်းတွေကိုရှင်းလင်းပေးမှုတစုံတရာမရှိဘဲနဲ့စစ်ဘေးရှောင်တွေကိုနေရပြန်ပို့ဖို့အတွက်ထပ်မံစီစဉ်နေတာဖြစ်ပါတယ်။နေရပြန်ပို့ဖို့စီစဉ်ခံနေရတဲ့စေဘေးရှောင်စခန်းတွေကတော့ကြောက်တော်မျိုးပေါ်ကကဝိရတနာစေဘေးရှောင်စခန်းနဲ့နေပူခန့်စေဘေးရှောင်စခန်းတို့ဖြစ်ကြပါသေးတယ်။ကျွန်တော်တို့စီရှောင်တွေအနေနဲ့ပြင်တော့ရင်မစနေခါတွေလိုမယ်နောက်ပြီးတော့ကျွန်တော်တို့စင်းလင်းနဲ့အကျဉ်းချင်းတွေကျင်းအောင်မယ်အဲ့ဒါတွေကိုကြောက်ရတယ်။တကယ်လို့ပြင်မယ်ဆိုရင်စနေခါရောလုံချုံမှုအတွက်အေးဖိုင်းအန်ဒရီရောအဲ့ဒါတွေကိုအများကြီးလိုအပ်မယ်လို့ထင်ပါတယ်ကျွန်တော်။ဒီဖိုင်းအန်ဒရီကိုတော်တော်လေးကိုကြောက်ရတယ်။မိုင်းအန်ဒရီမချင်းလဲမှုဆိုရင်သူတို့ကိုတော့တော့မရဘူးခင်ဗျာပြီးခဲ့တဲ့ဩဂတ်လ30ရက်နေ့ကမြို့နယ်အုပ်ချုပ်ရေးမှူးဌာနဆိုင်ရာတွေနဲ့စစ်ကောင်စီတပ်သားတွေကအဲ့ဒီစခန်းတွေကိုလာရောက်အသိပေးပြောကြားခဲ့တာဖြစ်တယ်လို့စစ်ဘေးရှောင်တွေကပြောကြပါတယ်အဲ့ဒီစခန်းတစ်ခုကစစ်ဘေးရှောင်တွေကတော့ကလတန်မြကန်အနောက်ဘက်ကမှရှိတဲ့ကျေးရွာတွေကဒေသခံပြည်သူတွေဖြစ်ကြပါတယ်ကဝိရတနာစေဘေးရှောင်စခန်းမှာကြောက်တော်မျိုးနဲ့တင်းမဝမ်မကြလောင်ရှေအောင်းမွန်ထောင်းနဲ့ပလဝါမျိုးနဲ့ပွေရှောင်းဝါနမတာကျရက်ကိုင်းအထက်မွန်ထောက်စားတဲ့ကြီးရွာတွေကအိမ်ထောင်စု255စုလူဦးရေ1066ဦးတို့နေထိုင်နေလို့သိရပါတယ်။အလားတူပဲနေဘူးခန့်စေဘေးရှောင်စခန်းကစေဘေးရှောင်တွေဟာကျောက်တော်မြို့နယ်တင်းမပြိုင်တိုင်းအပါအဝင်ကြီးရွာပေါင်း10ကျော်ကအိမ်ထောင်စု200ကျော်လူဦးရေစုစုပေါင်း2000ကျော်လောက်နေထိုင်ကြတာဖြစ်ပါတယ်။လက်ရှိနေရပြန်ခိုင်းနေတဲ့ကြီးရွာတွေနဲ့အနီးအနားဝန်းကျင်တွေမှာစစ်ကောင်စီတပ်တွေနေရာယူထားဆဲဖြစ်ပြီးတော့တိုက်ပွဲတွေဖြစ်ပွားလာမှာကိုလည်းစစ်ဘေးရှောင်တွေကစိုးရိမ်နေကြပါတယ်။ဒါအပြင်မှိုင်းနဲ့စစ်လက်နဲ့အကျဉ်းချံပစ္စည်းတွေကိုရှင်းလင်းပေးတော်မျိုးတွေမရှိသေးတဲ့အတွက်ကြောင့်တောတောင်ရေးမြေတွေကိုမိခိုလုတ်ကင်စားတောင်းနေကြရတဲ့စစ်ဘေးရှောင်တွေအနေနဲ့လုတ်ကင်စားတောင်းရေးဟာလည်းအခက်အခဲတွေဖြစ်လာနိုင်တယ်လို့စစ်ဘေးရှောင်တွေကပြောဆိုကြပါတယ်။သူတို့ပြင်ဖို့ခိုင်းလို့ညီမတို့ကမပြင်နိုင်ပါဘူး။သူတို့ဝါကမင်းရှုပ်ထားတယ်ဆိုတော့ဘယ်လိုပြောရမလဲသူတို့တဲတစ်လည်းမဆုပ်ဘူးမှိုင်းတယ်လည်းရှင်းမသိရင်မပြင်နိုင်ဘူးခဲခဲရှိနိုင်တယ်တော့တယ်တောင်းတယ်ပြောရင်ဒီလိုဒီတော့မလဲရှိဘူးလေစားရနေရလေခဲခဲမှာပေါ့လဲလုံးလဲဆက်ဖြစ်နေတယ်ညီမတို့ကတော့တယ်တောင်းတယ်မှန်ကိုပြီးလုံးဆက်နေရတယ်ဆိုတော့မှိုင်းတယ်ရှင်းမသိရင်လည်းအဆင်မပြေဘူးတဲတစ်ဆုံးသိလည်းအဆင်ပြေဘူးစစ်ဘေးရှောင်တွေကိုနေရပြန်ပို့မယ်ဆိုရင်ကြီးရော့အနေနာကစစ်ကောင်စီတပ်စခန်းတွေကိုဖိရှားပေးဖို့နဲ့မှိုင်းနဲ့စစ်လက်နဲ့အကျဉ်းချံပစ္စည်းတွေကိုအရင်ဆုံးရှင်းလင်းပေးဖို့ကိုလည်းစစ်ဘေးရှောင်တွေကတောင်းဆိုနေကြပါတယ်။စစ်ကောင်စီကနေရပြန်မယ်စစ်ဘေးရှောင်အိမ်ထောင်စုတစုကိုထောက်ပံ့ငွေကျပ်6သိန်းနဲ့စားနပ်ရိက္ခာတွေအပါအဝင်အသုံးဆောင်ပစ္စည်းတွေပါထောက်ပံ့ပေးသွားမှာဖြစ်တယ်လို့ပြောဆိုခဲ့ပေမဲ့လည်းဘေးနဲ့ဘေးရမှာပြန်ရမယ်ဆိုတာကိုပြောဆိုတာမျိုးမရှိဘူးလို့သိရပါတယ်။ပြီးခဲ့တဲ့မက်ရှလာအတွင်းကလည်းကြောက်တော်မျိုးတွေမှာရှိတဲ့မဟာမုန်နီစေဘေးရှောင်စခန်း၊ရှမ်းရွာစေဘေးရှောင်စခန်းနဲ့တိမ်ကျောင်းစေဘေးရှောင်စခန်းတွေကိုဖျက်သိမ်းပြီးတော့စေဘေးရှောင်600ကျော်ကိုနေရက်ကိုအတင်းပြန်ပို့ခဲ့ပါတယ်။အလားတူပဲမက်ရှလာ3ရက်နေ့ကပုံနာကျုံမျိုးနဲ့ရဖြူကန်စေဘေးရှောင်စခန်းကိုလည်းဖျက်သိမ်းကစခန်းအတွင်းကအိမ်ထောင်စု100ကျော်လူဦးရေ942ဦးတို့ကိုစစ်ကောင်စီကအတင်းနေရက်ပြန်ခိုင်းခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလနဲ့ဖေဖော်ဝါရီလအတွင်းကစစ်ကောင်စီပြည်ထောင်စုဝန်ကြီးတွေဟာရခိုင်ကစစ်ဘေးရှောင်စခန်းတွေကိုရောက်ရှိလာခဲ့ပြီးစစ်ဘေးရှောင်တွေနေရပြန်ကြဖို့ဖိအားပေးတိုက်တွန်းခဲ့ပြီးတဲ့နောက်အခုလိုစခန်းတချို့ကိုဖျက်သိမ်းကစစ်ဘေးရှောင်တွေကိုနေရပြန်ပို့ခဲ့တာဖြစ်ပါတယ်။နေရပြန်ပို့ခံရပြီးနောက်စစ်ကောင်စီကရဲရွာအနီးအနားကစစ်လက်နက်အကျဉ်းချံတွေနဲ့မြေမြုံမိုင်းတွေကိုရှင်းလင်းပေးတော်မျိုးတွေမရှိသေးတဲ့အပြင်ကြီးရွာအနီးအနားမှာတက်ဆွေးထားတာတွေကြောင့်နေရပြန်စစ်ဘေးရှောင်တွေဟာလူလက်စာလောက်ကင်စားတော့ဖို့အခက်အခဲဖြစ်နေကြရပြီးစာဝတ်နေရေးအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့သိရပါတယ်။ရခိုင်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့ဟာပြီးခဲ့တဲ့2018 2019 2020နဲ့2022ခုနှစ်တွေကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်ဥယျာဉ်2000ကျော်အထိရှိခဲ့ပြီးတော့လက်ရှိမှာနေရမပြောင်းနိုင်သေးတဲ့စစ်ဘေးရှောင်ဥယျာဉ်ဟာ6000ကျော်အထိကျန်ရှိနေသေးတယ်လို့သိရပါတယ်ရှင်။